တက္ကသိုလ်ဆရာကြီးကလေကိုဆရာတော်ရဲ့ကလေးလေးဆိုတော့မွေးစားထားလိုက်တာပေါ့အဲ့လိုနဲ့12နှစ်လောက်ကြာကလေးလေးလည်း12နှစ်ကြော်ကြော်ကြာသွားပြီးတော့ကလေးလေးလည်း16နှစ်အရွယ်လူပြောပါကလေးဖြစ်လာတာပေါ့အဲ့ဒီအချိန်မှာသူ့ကိုမွေးစားထားတဲ့မွေးစားဖခင်ရဲ့ဈေးဆိုင်မှာမွေးစားဖခင်ကလည်းအယောင်ဝယ်လုပ်ငန်းလုပ်တာကိုအဲ့သူ့ဆိုင်မှာရန်ကုန်ပစ္စည်းတွေက12နှစ်လောက်ပုတ်ကုန်သဘောမျိုးဖြစ်နေတာပေါ့မရမ်းရတဲ့အကြောင်း12နှစ်လုံးကုန်တွေကဂိုဒေါင်ထဲမှာပြည့်သိမ့်ပြီးတော့အလဟဒဖြစ်နေတယ်ရောင်းမထွက်ပဲဖြစ်နေတယ်အဲ့ဒါတနေ့တော့တထီးကြီးကလည်းခကြီးတစ်ခုထွက်เสียရှိတာနဲ့ဒီသားလေးကိုဇတိလဆိုတဲ့နာမည်ကလည်းဇတိလဆိုတာဘာလို့ကြားဘူးတော့ဒကမကြီးဒီထားလိုက်ပေါ့လေဇတိလဆိုတာယသိကိုလည်းခေါ်ကြတယ်နော်အဲ့ဒါဇတိလဆိုတာဇတာဆိုတာရှုပ်ထွေးနေတာစံကျစ်ပေါ့ဣလဆိုတာရှိတာပါပဲရှုပ်ထွေးနေတဲ့စပင်နေရှိလို့မလို့သူ့ကိုဇတိလလို့ခေါ်တာအမေကဗာရဏစီတတိမေကမွေးပြီးပြီးချင်းကလေးလေးကိုရေလဲချိုးမပေးဘဲနဲ့တခါတည်းမွေးပြီးပြီးချင်းအိုရဲတန်းထည့်လိုက်တာဆိုတော့အညစ်အကြေးကိုဝင်အညစ်အကြေးတွေနဲ့ရောရှက်နေတဲ့အတွက်ကြောင့်အချင်းတောင်မှမဖြတ်ရသေးဘူးအဲ့ဒါနဲ့ခေါင်းကအညစ်အကြေးတွေနဲ့ရောနေတဲ့သဘင်ကတွန့်လင်ကောက်ကွေးပြီးတော့ရှုပ်ထွေးနေတာအောင်เนาะဒါကြောင့်မလို့သူ့ကိုဇတိလလို့နာမည်မှဲ့ထားတာအဲ့ဒါဇတိလလေးကိုသူကမှားခဲ့တယ်ကဲမင်းဆိုင်မှာထိုင်ပြီးတော့စောင့်နေတော့ဆိုင်ဆောင်ထားခဲ့တယ်ဒါမဲ့ဝယ်သူလိုက်တော့ရောင်းလိုက်ပေါ့ကွာဒီဥစ္စာကဘယ်စီရှိတယ်ဟိုဥစ္စာကဘယ်စီရှိတယ်နဲ့ဇင်းနှုံးလေးတွေပြောထားခဲ့ပြီးတော့ခကြီးထွက်သွားတယ်ခကြီးထွက်သွားပြီးတော့ဒီဇတိလကလေးဘဒုသားလေးဆိုင်ထိုင်နေနေမှာပဲသူ့ရဲ့ဘုန်းကံကြောင့်ပေါ့မျိုးမဆောင်နေတဲ့မျိုးဆောင်နဲ့တွေကဒီနေ့ဇီလာဝယ်တဲ့လူတွေအကုန်လုံးကိုဇတိလထိုင်နေတဲ့ဆိုင်ဝယ်သွားအောင်စိတ်နဲ့စိတ်ညှို့လိုက်ကြတယ်ပေါ့လေနော်ဇီဝယ်လာတဲ့လူတွေရဲ့စိတ်ကိုဒီဇတိလထိုင်နေတဲ့ဆိုင်ကိုပဲသွားခြင်းစိတ်ပေါ့အောင်မျိုးဆောင်နဲ့တွေကလှုပ်လိုက်တယ်အဲ့တော့အဲ့ဒီနေ့ဇီဝယ်ထွက်တဲ့လူတွေအကုန်လုံးလည်းဟိုလူကလည်းချင်းတော်လေးနဲ့ဇတိလဆိုင်ရောက်လာပြန်ပြီဒီလူကလည်းချင်းတော်လေးနဲ့ဇတိလဆိုင်ရောက်လာပြန်ပြီခါတိုင်းဝယ်နေကြမဟုတ်တဲ့လူတွေကအကုန်လုံးဇတိလထိုင်တဲ့ဆိုင်မကြီးရောက်လာမယုပ်ကြီးချက်တော်ကအစားရတဲ့ဒီဆိုင်မှာပဲအကုန်လုံးလာဝယ်ကြအဲ့တော့12နှစ်လုံးလုံးမရောင်းရတဲ့ဂိုဒေါင်ပေါင်းများစွာကပစ္စည်းတွေဟာတည့်ရက်ထဲနဲ့အကုန်လုံးရောင်းကုန်သွားတယ်ကဲအဲ့လိုနှစ်မျိုးမလို့ချင်းဘူးလားဒကမကြီးဒီလူချင်းနဲ့အဲ့တော့နတ်ကမာရလားသူ့ရဲ့ကုသိုလ်ကမာရလားသူ့ကုသိုလ်ကမာရနော်သူ့ရဲ့ကုသိုလ်ကံကြောင့်နတ်တွေကအငြိမ်းမနေနိုင်တော့ဘဲနဲ့ဟာဒီကလေးလေးထိုင်နေဆိုင်တော့ဖောက်တယ်ဒီပို့မှဖြစ်မယ်ဇီးဝဲတွေပို့မှဖြစ်မယ်ဆိုပြီးတော့အဲ့ဒါဝိုင်းပြီးတော့ရိုက်ပို့လိုက်ကြတာပေါ့အဲ့လားကုသိုလ်နဲ့ရိုက်ပြီးပို့လိုက်ကြတာနော်အပေါ်ရန်တာမန်ကြည့်လိုက်လို့ရှင်တော့နတ်မလို့ငါဒီနေ့အကုန်လုံးရောင်းရတယ်လို့ထင်စရာပဲတကယ်တော့နတ်မတာမဟုတ်ဘူးကိုယ့်ရဲ့ကုသိုလ်ကမတာဒါပေမဲ့ကိုယ့်ရဲ့ကုသိုလ်ကမဖို့အတွက်ကိုဒီတိုင်းကြီးထိုင်နေုံနဲ့မမနိုင်ဘူးနတ်တွေရဲ့အကူအညီကလည်းလိုသေးတယ်နော်အဲ့တော့ကုသိုလ်ဒုတိယအကျိုးပေးတယ်အကျိုးပေးတယ်ဆိုတာအဓိကကတော့ကိုပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်ပေးတာပါပဲ။ဒါပေမဲ့အဲ့ဒီကုသိုလ်တွေအကျိုးပေးဖို့အတွက်လူအချင်းချင်းရဲ့ကုညီဆောင်ရှောက်မှု၊နတ်တွေရဲ့ကုညီဆောင်ရှောက်မှုဆိုတာလိုအပ်ပါတယ်နော်။ဒါကြောင့်ငါကံကြောင့်ငါဖြစ်တာဆိုပြီးတော့မာနကြီးစရာမလိုဘူး။ကိုယ့်ရဲ့လုပ်ငန်းအောင်မြင်ကုညီနေကြတဲ့မိတ်ဆွေလူတွေလည်းအများကြီးရှိတယ်။သူတို့မပါဘဲနဲ့လည်းကိုယ့်လုပ်ငန်းကမအောင်မြင်နိုင်ဘူး။ကိုယ်မမြင်တဲ့နတ်တွေရဲ့ကုညီဆောင်ရှောက်မှုကလည်းရှိပါတယ်။ဒါကတော့တကုတ်ပညာရတဲ့ပုဂ္ဂိုလ်တွေသူ့အကြောင်းနဲ့သူအကြောင်းဆက်ရှိလို့မြင်နိုင်စွမ်းတဲ့ပုဂ္ဂိုလ်တွေမှာပဲနှက်တွေကကူညီတယ်ဆိုတာသိနိုင်တာပေါ့ရိုးရိုးလူကတော့သိနိုင်မှာမလားမသိနိုင်ပေမဲ့ဩငါရဲ့အလုပ်တွေအောင်မြောင်လောကလုပ်ငန်းပဲဖြစ်ဖြစ်သာသနာပြုလုပ်ငန်းတွေပဲဖြစ်ဖြစ်အောင်မြောင်ကူညီဆောင်ရှောက်နေကြတဲ့နှက်တွေကတော့ရှိမှာပဲဆိုပြီးတော့နှက်တွေကိုလည်းမေတ္တာအထူးပို့ရမယ်ဘာကုသိုလ်ကောင်းမှုပဲပြုကိုယ်အနိမ့်နပတ်ဝန်းကျင်မှာရှိတဲ့နှက်တွေနဲ့တကွဆက်ကြဝလာနန္ဒမှာရှိတဲ့နတ်တွေကိုအမျှဝေးပြီးတော့မေတ္တာပို့ကြရအထူးသဖြင့်ကိုယ်နဲ့နိနိနန္ဒအတူနေတဲ့အိမ်ဆောင်နတ်တွေ၊ခြံဆောင်နတ်တွေ၊လမ်းဆောင်နတ်တွေ၊ရက်ကွက်ဆောင်နတ်တွေ၊မြို့ဆောင်နတ်တွေအဲ့ဒါတွေကိုမေတ္တာပို့ကြရမယ်နော်အဲ့တော့မြို့ဆောင်နတ်တွေကိုနေ့စဉ်အောင်အမျှဝေးမေတ္တာပို့ပြရလားဒကမကြီးတော်ဖြူဖြူအေးပို့ရမယ်နော်ဒါမှဒကမကြီးကြောင်းမြတ်ရတနာကြီးလာဝယ်အောင်သူတို့မြို့ဆောင်နတ်တွေကပို့ပေးကြလိမ့်မယ်ဟုတ်လားဒါလေးလည်းနည်းပြဟာတစ်ခုပေါ့အဲ့ဒါနဲ့တထီးကြီးကလည်းခကြီးကလည်းပြန်လာရောဆိုင်မှာပစ္စည်းတွေကိုယ်တော်ထဲမှာပစ္စည်းတွေကဘာမှမကျန်တော့ဘူးဆူတော့တာပေါ့ဟဲ့ကောင်
မင်းဒီပစ္စည်းတွေဘာလုလိုက်တာလဲဘလို့ဖြစ်စီပြလိုက်တာလဲမင်းတော်ဆူတဲ့ကောင်ပဲဘာညာနဲ့အကြောင်းရင်းမသိဘဲနဲ့ရမ်းပြီးတော့ဆူတော့တာလောကမှာအကြောင်းမသိအကျိုးမသိနဲ့ဆူတဲ့လူကလည်းမရှိဘူးလားရှိတယ်နော်ဖြစ်ရတဲ့ခုဖြစ်လာပြီဆိုရင်ဘာကြောင့်ဖြစ်တာလဲဘာလဲဘလို့လဲဒါကိုသိချင်မစင်စားဘဲနဲ့ဆူကြတာကအရင်အဲ့လိုမဖြစ်သင့်ဘူးအဲ့ဒါတတိကြီးကဆူတော့တာပေါ့ဆူတော့မှမဟုတ်ပါဘူးအဖေပဲရောင်းမှရောင်းပြီးပါဆိုလို့ဒီမဲ့ဒါကထင်းချက်ကြီးရောင်းရတဲ့ပိုက်ဆံဒါကငင်ပြီးရောင်းရတဲ့ပိုက်ဆံဒါကအထေရီရောင်းရတဲ့ပိုက်ဆံစရိယာချင်းစည်ရင်တကွာအကုန်အလိုက်တော့မှသတိဉာဏ်လုံးပြူသွားတာ။အော်ဧကန္တဒီကလေးဟာဖြင့်အမတန်ဘုန်းကံကြီးတဲ့ပုဂ္ဂိုလ်ပဲအမတန်အဖိုးထိုက်တန်တဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ဒီကလေးကလည်း16နှစ်ကျော်ရောက်နေပြီဆိုတော့သူ့မှာလည်း16နှစ်အရွယ်ရောက်နေတဲ့သမီးကရှိတော့သူ့သမီးနဲ့ထင်းများလက်ထပ်ပေးလိုက်တယ်။လက်ထပ်ပေးပြီးတော့တအိုးတအိမ်နဲ့အတူတူမနေပါဘူး။ဘုန်းကံပါရမီရှိတဲ့ပုဂ္ဂိုလ်ဆိုတော့တို့နဲ့အတူကြီးလည်းမဖြစ်ဘူး။သူတို့တော့တီးကြအိမ်ဆောက်ပြီးမှဖြစ်မယ်ဆိုပြီးတော့ဒါအိမ်ဆောက်ပြီးပါ။တီးကြအိမ်ဆောက်ပြီးတယ်။အိမ်တဲ့မင်္ဂလာလုပ်ဖို့တည်းအဲ့ဒီအိမ်ချံဝင်းထဲကိုဇတိလာသရူသားလေးလည်းဝင်လိုက်ရောချံဝင်းထဲကိုသူခြေထောက်တစ်ဖက်ချလိုက်တာနဲ့တပိုင်းနဲ့ထဲအိမ်နောက်ကနေဘာကြီးဖြစ်သွားတော့ရွှေတောင်ကြီးပေါက်သွားတယ်။ငကောအိမ်ဆောက်ထားတော့မပေါက်သေးဘူးနော်။ဒီချံဝင်းကိုမူလပိုင်းငကူပိုင်တဲ့ပုဂ္ဂိုလ်ကလည်းငကူပိုင်တဲ့ပုဂ္ဂိုလ်လက်ထက်တုန်းကလည်းဒီရွှေတောင်ကြီးမရှိပါဘူးဇတိလသဒုသာဒီအိမ်ဆံမြေတဲကိုခြေတလန်းစဝင်လိုက်တာနဲ့နောက်မှာရွှေတောင်ကြီးပေါက်သွားတယ်သူ့ရဲ့အတိတ်ကရွှေလူခဲ့တဲ့ဘုန်းကံပါရမီကြောင့်ပါပဲရွှေကောင်းမှုကြောင့်ပေါ့အဲ့ဒါနဲ့သူ့တသက်မှာဘာမှစီးပွားရှာစားစရာမလိုဘူးငကူကရွှေခြေမှကြောက်ပင်ပင်ပန်းပန်းနဲ့ရုံးကန်လှုပ်ရှားပြီးတော့စီဝါမရှာရတော့ဘူး။ဗာလိလိုလဲဆိုနောက်ကရှူတော်ကြီးသွားပြီးတော့ပေါတူလေးနဲ့တစ်ချက်ပေါက်လိုက်။တကမကြီးတော်ဖြူဖြူကြီးအားမကြဘူးလား။အားကြရနော်ကိုယ်အိမ်မှာလာရှူတော်ကြီးတစ်လုံးပေါက်နေဘာမှလှုပ်ရှားကုန်မလို့တော့ဘူး။တကကြီးဥရှင်ဝင်အောင်အားမကြဘူးလား။အားကြတာပေါ့ရှူတော်ကြီးသာပေါက်နေလို့ကတော့ကန်ထရိုက်လည်းဘာမှလှုပ်ရှားမလို့တော့ဘူး။လူတွေနဲ့လည်းဘာမှပြဿနာတွေဖြေရှင်းပေးစရာမလိုတော့ဘူးနော်။အဲ့တော့ဗာစီဝါကြီးမှမရှာရဘဲနဲ့ထိုင်ဆိုင်ရတဲ့ကံဆိုတာအမတန်ကြီးမားတဲ့ကံပါအဲ့ဒီလိုကံမျိုးရှိတဲ့တရားဓမ္မတွေဥစဉ်တို့တော်တော်များများတွေ့ဘူးပါလေနော်ခေါင်းနဲ့ပေါ်လာလို့သာရှောက်ပြနေတရားဆုံးမှာမဟုတ်ဘူးဟဲ့လားဘလို့ပဲဖြစ်ဖြစ်ပေါ့အဲ့လိုရှာမစားတဲ့ကံမျိုးကတော့အမတန်ထူးပါလေရှာမစားဆိုလို့လည်းတချို့ကလည်းအပြင်းထူပြီးရှာမစားတာလည်းရှိသေးတယ်နော်တရားတယောက်ကတော့အဲ့ဒါဘာလို့တုံးပြီးတော့ဘာမှမလုပ်ဘူးလေတပြီးတော့ဗန်တူးနဲ့ပဲထိုင်ဆားနေတာတဲ့သူကသုံးနှစ်လောက်တော့သင်္ဘောလိုက်လိုက်သေးတယ်သင်္ဘောလိုက်လို့ဆရာထားတဲ့ငွေတွေစုပြီးတော့ဘာမှအပ်ထားပြီးတော့အဲ့ဒီဗန်ဒူလေးနဲ့ပဲထိုင်စားတယ်တဲ့ဘာမှမလုပ်ဘူးတဲ့ပြင်းတဲ့သဘောနဲ့ထိုင်စားတော့လည်းသိပ်မကောင်းဘူးเนาะအဲ့တော့ကိုကိုတိုင်းစားလို့လုံလိုက်ရုံနဲ့တော့မပြီးသေးဘူးဒီဘက်ဆွေမျိုးထောက်ပံ့မှုတို့သာသနာကိုလှူဒန်းမှုတို့ဒါတွေလည်းမရှိဘူးလားအဲ့တော့ကိုတကိုကြီးစားဖို့တော့ရရင်တော်ပြီဆိုပြီးတော့ထိုင်နေတာလေဒါတင်းနေအောင်ရဲတယ်လို့ပြောလို့မရဘူးမှန်တော့ပြင်းတဲ့သဘောပဲเนาะလူတာဝန်သာသနာတာဝန်တွေဆိုတော့ကအများကြီးရှိသေးတယ်ဒီတာဝန်တွေထမ်းဆောင်ဖို့တကုတ်မှကျမ်းမာရေးလည်းကောင်းတယ်လုံနိုင်တဲ့အင်အားလည်းရှိတယ်ဆိုတော့လောက်အောင်မှာပါခုနလိုဇောတိအဲဇတိလာတို့လိုကြတော့ကိုစားရုံနေလုံလောက်တာမဟုတ်လူကြဲရှိတဲ့ဘုံကြီးတွေဆွမ်းကြည့်မယ်ဆိုတော့နောက်ကနောက်ခေးဆင်းသွားပြီးတော့ပေါတူးတစ်ချောင်းနဲ့ရွှေတုံးလေးသွားဖက်ပြီးတော့အဲ့ဒါလေးရွှေလေးရောင်းပြီးတော့အဲ့ဒါဘုံကြီးတွေဆွမ်းကတ်တာပဲကိုသုံးဖို့လိုရင်လည်းဒီရွှေတောင်ကြီးသွားဖက်လူဝတ္တမလို့လို့ရှိရင်လည်းဒီရွှေတောင်ကြီးသွားဖဲဆိုတော့ပြည့်ရမကုန်လှူရမခန်းဆိုတာအဲ့ဒါဇောတိလာမှာအဲဇတိလာမှာအစစ်ပဲ။နော်ဇောတိကလည်းနီးတူပါပဲလေ။သူလည်းရှိလူတိုင်းတိုင်းရှိဦးကြီးလေးလုံးနဲ့ကြိုက်တဲ့အလုံးသွားနှိုက်ယုံပဲ။အဲ့လိုဖြစ်ချင်းဘာမှမခက်ဘူးရွှေတွေများများလှူယုံပဲတက္ကမကြီးရဲ့နော်။အဲ့တော့ဒါရွှေထူတာတက္ကမကြီးတို့ဖြူဖြူလေးမိသားစုကိုဥတီပြီးဟောပေးမယ်တက္ကမကြီးဥရှင်ဝန်းတို့ဒေါက်ခင်ချုပ်တို့မိသားစုကလည်းရွှေတကုံစည်တော်မှာလည်းရွှေတင်ကန်ကြီးနှစ်စင်လှူတယ်ဦးဇင်းတို့ဒီကြကူအကြောင်းရှိကဖခင်မလေးရွှေသင်္ကန်းကြီးလှူထားတယ်။တခြားတခြားလည်းပဲဗုဒ္ဓရုပ်ဘွားတော်တွေဇေယျတော်တွေတူတိုင်းရွှေတွေလှူကြတာပဲပေါ့။တရားဟောနေတဲ့ဦးဇင်းကိုယ်တိုင်လည်းပဲနှစ်ဆင်းနှစ်တိုင်းနှစ်ဆန်းတရက်ပေါ့လေ။ကဘာသုံးနှစ်ဆန်းတရက်နီဝီယာနေ့မှာနေ့ဇန်နဝါရီတရက်နေ့ရောက်တိုင်းရောက်တိုင်းရွှေကုံဇေယျတော်မှာရှင်ပြသင်္ကန်းသွားပြီးတော့ကတ်လှူပါတယ်။ဒါဇန်နဝါရီတရက်နေ့ရောက်တိုင်းတော့တခါကြီးဦးရှင်ဝန်နဲ့ဦးဇင်းနဲ့အတူတူရွှေတကုံတက်ပြီးတော့တာဒကာကြီးဥရှင်ဝင်ရောဥစဉ်ရောဒါရွှေတကံလှူပြစ်ပါလေနော်အဲရွှေတုံရွှေတံပေါက်ရှင်လို့လှူတာတော့မဟုတ်ပါဘူးနော်အဲ့တော့ရွှေလှူလှူကြတဲ့ကုသိုလ်ကောင်းမှုရှင်တွေအကုန်လုံးနဲ့သက်ဆိုင်ပါတယ်တချို့လည်းပဲသာသနာပြုလုပ်ငန်းတွေလုပ်ဖို့အတွက်ဆိုပြီးတော့ကပ္ပိယသမ္မာအနှံပြီးတော့ရွှေလှူကြတဲ့ပုဂ္ဂိုလ်တွေလည်း
ရှိတာပါပဲအဲ့တော့ဒီတရားကိုအခုနာနေကြတဲ့တရားနာပိသပဲဖြစ်ဖြစ်တိတ်ခူရနေတဆင့်နာကြတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တို့တွေသာသနာအတွက်ဖရာဇီရီတွေမှာဆရာတော်တန်ဃာတော်တွေရှိမှရွှေလူခဲ့တဲ့ကုသိုလ်ကောင်းမှုရှိတယ်ဆိုရင်ဒီတရားဟာငါ့ကိုဟောတဲ့အနုမောဒနာတရားပဲလို့နှလုံးသွင်းပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်လိုက်ကြပါအဲ့တော့ဒီရွှေတော်ကြီးပေါ့တာနဲ့ပတ်သက်လို့နည်းနည်းလေးဆက်ပြောချင်တာကကုသကမှုပြုစဉ်ကလေးကခုနပြောတဲ့အတိုင်းရွှေတောင်စုကိုပဲပြုခဲ့တဲ့ပုဂ္ဂိုလ်ဆိုတော့ဒီရွှေတောင်ကြီးပေါ်မှာตาရတက်မဲ့ပြီးတော့မနေပါဘူးตาရီตาသူ့မှာဇတိလတတိမှာလည်းตา3ယောက်ရှိတယ်ဒီตา3ယောက်အရွယ်ရောက်တာနဲ့တပြိုင်နက်ငါသာသနာ့ဘောင်ဝင်တော့မယ်ယဟန်ပြုတော့မယ်ယဟန်ပြုပြီးတော့ယဟန်တရားပွားများအားထုတ်တော့မယ်အဲ့ဒီလိုစိတ်ကူးဆုံးဖြတ်ချက်ချပါတယ်အဲ့ဒီရွှေတောင်ကြီးကိုအမွေပေးဖို့လည်းရှိသေးတယ်ဒကမကြီးရဲ့။နော်ဒီသားကလည်း၃ယောက်ဆိုတော့ဘယ်သူအမွေပေးရမလဲ။အမွေဆိုတာကလည်းပေးချင်တိုင်းပေးလို့မရဘူး။ထိုက်တန်တဲ့လူကမှပေးရတယ်။အဲ့တော့ဒီသား၃ယောက်ထက်ကဘယ်သူနဲ့များဒီရွှေတောင်ကြီးထိုက်တန်မှမလဲလို့။စုံစမ်းတဲ့အနေနဲ့ပထမသားအကြီးကိုဝရဇိန်အသွာတတ်ထားတဲ့ဒီရွှေပေါတူကြီးပေးလိုက်။အယူအရွှေပေါ့လေ။အဲ့ဒါဝရဇိန်ပေါတူကြီးနဲ့ကဲသားဒီရွှေတောင်ကြီးပေါက်ဆန်းกว่าဆရသားကလည်းဝရဇိန်ပေါတူကြီးနဲ့ရွှေတောင်ကြီးကိုပေါက်အဲ့တော့အင်မတန်မာကျောတဲ့ကြောက်တောင်ကြီးကိုပေါက်လိုက်ရတယ်လို့ပဲခြွင်ကနေညီပြီးတော့ရွှေရတမှုမှထွက်မလာဘူးနော်နှမ်းတစ်စီးလောက်တောင်ထွက်မလာဘူးအဲ့ဒါနဲ့နောက်တော့ကဲပေါတူကိုသားအလက်ပြီးတော့တကယ်သားလက်ပေါက်ဆန်းกว่าအဲ့ဒါသူကလည်းရွှေတောင်ကြီးလည်းပေါက်လိုက်ရောတောင်ကနေညီပြီးတော့ကန်ထွက်လာတယ်ရွှေရတမှုမှကြားမလာဘူးအဲ့ဒါနဲ့သားအငယ်ကိုပေါက်တူးပေးပြီးတော့ပေါက်ခိုင်းလိုက်တဲ့အခါကျတော့မှတခါတည်းဒီမြေမှုံမှုံလေးတွေမြေမွမ်းမွားလေးတွေကိုပုံထားတဲ့မြေပုံမြေကြီးပုံကလေးကိုပေါက်တူးလေးနဲ့ပေါက်လိုက်သလိုပဲတဲ့မြေမှုံလေးတစားစီလွင့်ဆင်သွားတယ်အဲ့ဒီတော့မှဩဒီရွှေတောင်ကြီးဟာငါနဲ့ငါသားငယ်ငါသားထွေးလေးအတွက်ဖြစ်လာတာပဲကဲသားကြီးနဲ့သားလမ်းမြင်နေမလားဒီရွှေတောင်ကြီးဟာသားတို့နဲ့မထိုက်တန်လို့ပေါက်တူးနဲ့ပေါက်တော့ပေါက်လို့မရဘူးနော်အငယ်ဆုံးညီငယ်လေးနဲ့ပဲထိုက်တန်လို့မလို့ညီငယ်လေးနဲ့တော့ညီငယ်လေးတူးတဲ့ခါမှာတော့ရွှေတွေထွက်လာတယ်ဒါကြောင့်အဖေဖုန်းကြီးဝတ်သွားလို့ရှင်တာဒီရွှေတောင်ကြီးကိုตาအငယ်ဆုံးကိုပဲအမွေပေးခဲ့ပါတယ်ตาကြီးနဲ့ตาလက်ကလည်းညီလေးကိုအမိပြီးပြီးတော့နေမယ်ဆိုရင်တော့နေလို့ရပါတယ်ဒီအိမ်မှာตาငယ်မရှိဘူးဆိုတော့ဒီရွှေတောင်ကြီးကလည်းပျောက်သွားမှာနော်အဲ့တော့ဒီရွှေတောင်ကြီးဟာဇတိလတတိနဲ့သူ့ရဲ့ပါအငယ်အတွက်ပဲဖြစ်လာခဲ့ပါလေ။ကောက်ချက်လေးညချမယ်ဆိုအများကြီးပေါ့။အဲ့တော့ဒီရွှေတောင်ကြီးဟာဇတိလနဲ့သူ့သားအငယ်ဆုံးအတွက်ပဲဘာကြောင့်ဖြစ်လာရသလဲ။သူတို့နှစ်ယောက်နဲ့သာဘာကြောင့်ထိုက်တန်ရသလဲဆိုရင်ရွှေတောင်ပေါက်တယ်ဆိုတာကတော့ရွှေကောင်းမှုကြောင့်ဆိုတာပြောစရာမလိုတော့ဘူး။သူတို့လည်းဒီလိုပါပဲကတ္တဗမြတ်စွာဘုရားရဲ့ဓာတ်တော်ဌာပနထားတဲ့ဇီရီတော်မှာရွှေလှူခဲ့ဘူးတာပါပဲ။အဲ့တော့ကတ္တဗမြတ်စွာဘုရားရှင်ရဲ့ဓာတ်တော်ထာပနာတဲ့ဇေဒီတော်ကြီးမှာရွှေပရိနေတယောက်ကရွှေတွေငကူကလေးကလည်းလှူပြီးသားပါပဲ။ဒါပေမဲ့ဘုရားမှာကရွှေမလောက်ခဲနဲ့ဖြစ်နေ။ဘုရားရဲ့မြောက်ဖက်မျက်နှာစာမှာရွှေမပါဘဲနဲ့နည်းနည်းလေးဟနေတာပေါ့။အဲ့ဒါကိုယဟန်တော်တစ်ပါးကမြင်တော့ဘုရားမှာရွှေလူတယ်ဆိုတာသိပြီးတော့ဒကာဒကမတွေကိုရွှေလူကြဖို့တိုက်တွန်းတယ်။နောက်တော့ရွှေပရိနေရဲ့အိမ်ကိုရောက်လာတယ်ဒကာကြီး။ဒဂါကြီးရွှေလူတော့လှူထားပြီးသားပဲဒါပေမဲ့ဖះမှာမြောက်ဖက်မျက်နှာစာမှာရွှေလိုနေသေးတယ်ဒဂါကြီးဆန္ဒလေးရှိတယ်ဆွန်းနေဆွန်းနေနေဆိုရင်ရွှေလှူပါအောင်အဲ့လိုပြောတဲ့အဲ့ဒီအချိန်မှာအဲ့ဒီရွှေပရိန်တွေကလည်းသူ့အမျိုးသမီးနဲ့ရံဖြစ်ထားပြီးခါစားဖြစ်နော်သူ့ဇနီးနဲ့ရံဖြစ်ထားခါစားဆိုတော့ဒေါသဖြစ်နေတဲ့အချိန်စိတ်တူနေတဲ့အချိန်ပေါ့အဲ့ဒါရွှေလူပါလဲပြောဘာပြန်ပြလိုက်တယ်လဲဆိုတော့ဒီလောက်တောင်ရွှေမလောက်တဲ့ဖះရေထဲသာမျောလိုက်တော့တယ်နော်ဘယ်လိုပြောလိုက်တော့ဖះကိုတရိုက်သွားပြောတာတော့မဟုတ်ဘူးနော်ရွှေတဆင့်လားအလူခံတဲ့ယဟန်ကိုဂျားတွေကနေပြောလိုက်တာဒီလောက်တော့မှရွှေမလောက်လေရေထဲမျောလိုက်ပေါ့လို့ပြောလိုက်တယ်အဲ့ဒီမှာလည်းဇနီးကလည်းဟောမောင်ရင်မှားလိုက်တာကျမကိုစီဆွင့်ကျမကိုပါရခြင်းໃຫယ်စပင်ဆွေးခြင်းဆွေးကျမကိုရိုက်ခြင်းໃຫယ်တက်ခြင်းတက်အခုတော့ဖះကိုဘာလို့ပြမလိုက်ရတာလဲဒီဘုရားတဆူတဲ့ပြမရရောက်တာမဟုတ်ဘူးပွင့်ပြီးပွင့်စေပွင့်လက်တဲ့အတိပ္ပိစုပ္ပန်နာဂကာလသုံးမှတ်ရှိတဲ့ဖះအနန္တကို
မောင်ပြမလိုက်တာပဲအဲ့လိုပြောလိုက်တော့မှရွှေပရင်နဲ့လည်းချက်ချင်းတံဝေကားတွေရပြီးတော့ဩငါမှားသွားပြီအရှင်ဘုရားတပည့်တော်ကိုခွင့်လွှတ်တော်မူပါဗျာဟဲ့တကကြီးတင်ကငါ့ကိုပြမတာမှမဟုတ်တာဘုရားကိုပြမတာဘုရားသားတောင်းပန်มาရမှာပေါ့ငါလာတောင်းပန်လို့ဘာထူးမှလဲဒါဆိုတပည့်တော်ဘလို့တောင်းပန်ရမလဲဗျာဆိုတော့မှအဲ့ဒီမှာရွှေပန်းပွင့်နေအပြည့်စိုက်ထားတဲ့ရွှေပန်းအိုး3အိုးပြုလုပ်ပြီးတော့မြတ်စွာဘုရားရဲ့ဌာပနာတိုက်ထဲမှာလှူဒန်းလိုက်ပါလှူဒန်းပြီးတော့မှသဘင်ကိုလည်းရေဆွအဝတ်တွေကိုလည်းရေဆွပြီးတော့ရေဆွနေတဲ့အဝတ်ဝတ်ရေဆွနေတဲ့သဘင်နဲ့မြတ်စွာဘုရားကိုဝစီကံနဲ့ပြမခဲ့တာတောင်းပန်လိုက်ပါအဲ့ဒီလိုတောင်းပန်ခိုင်းတော့သူကလည်းရက်ကလည်းသိမ့်မရှိတော့ရွှေပန်းပွင့်နေထဲထားတဲ့ရွှေအိုးကြီး3ရွှေပန်းအိုး3အိုးလှုပ်ဖို့အချင်းကသိမ့်မလောက်ဘူးသူတယောက်တည်းလှုပ်ဖို့အချင်းကမလောက်ဘူးဒါနဲ့သူ့မှာလည်းသားက3ယောက်ရှိတော့သားကြီးအဖေကူတဲ့ဝင်ပါပါအောင်တားလိုက်ရင်ဝင်ပါပါအောင်တားငရီဝင်ပါပါအောင်တားသုံးယောက်ကိုဒီရွှေပန်းမွင့်ရွှေပန်းဝင်လှုပ်တဲ့ကိစ္စမှာကုညီခိုင်းတယ်အဖေတော့ဖះကိုပြမမိပြီဒီပြစ်တွေတောင်းမှမဟုတ်တဲ့ဒီလိုဒီလိုလုပ်ရမယ်ကုညီကြပါဦးလို့ဆိုတော့တားကြီးကတားကြီးနဲ့တားလက်ကဘာပြောလဲဆိုတော့အဖေပါသားအဖေဖះပြမပြီးတော့တောင်းပန်တာတားလို့နဲ့ဘာမှမဆိုင်ဘူးတဲ့ကိုပြမတဲ့ကိစ္စကိုကကိုလို့ကိုတောင်းဝင်ကိုရှင်းဆိုပြီးတော့သူကဝမ်းမပါဘူးနော်အဲ့တားငယ်လေးရတော့ဩအဖေလောက်ကကိုလို့တားလို့ပဲပေါ့အဖေကိစ္စတားကိစ္စပဲပေါ့အဖေတန်ဝန်တားတန်ဝန်ပဲပေါ့ဆိုပြီးတော့တားငယ်လေးကတော့ရွှေပန်းမွေးနေတဲ့ရွှေပန်းကိုလှုပ်တဲ့ကိစ္စမှာဝေယဝိဇ္ဇဝင်ပြီးတော့ကူညီပါတယ်ဒါလို့ဆိုရင်တော့သဘောပေါက်ပါပြီနော်ရွှေပန်းမွေးနေပြည့်ထရတဲ့ရွှေပန်းကိုသုံးအိုးမြတ်စွာဘုရားကိုပူဇော်ခဲ့တဲ့ကောင်းမှုကြောင့်ဖြစ်လျက်ဘဝမှာလည်းရွှေတွေပေါ်ခဲ့ပါတယ်နောက်ဆုံးဘဝမှာလည်းအိမ်နောက်မှာရွှေတောင်ကြီးပေါက်ပြီးတော့ပေးရမကုန်လှူရမခံဖြစ်ခဲ့ပါတယ်။ဒါအကြီးညောင်ကအဖေကုသိုလ်ကောင်းမှုပြုစဉ်မှာဝေယဝိဇ္ဇကုသိုလ်မယူခဲ့တဲ့အတွက်ကြောင့်ဒီရွှေတောင်ကြီးဟာသူတို့နဲ့မထိုက်တန်ခဲ့ဘူး။ဒါငယ်လေးကတော့ဝေယဝိဇ္ဇကုသိုလ်ဝင်ယူခဲ့တဲ့အတွက်ကြောင့်ရွှေတောင်ကြီးနဲ့ထိုက်တန်ခဲ့ပါတယ်။ဒီပြန်မှာကောက်ချက်ချလိုက်ပေါ့ဝေယဝိဇ္ဇကုသိုလ်ဆိုတာကလည်းအလကားမဟုတ်ဘူးလို့နော်။ဝေယဝိဇ္ဇကုသိုလ်ဆိုတော့လောကကုသိုလ်လေးနဲ့ရတာမဟုတ်ဘူး။သူ့အဖေကရွှေအကုန်ကြခံပြီးလှူတာကတော့သူ့အဖေကပဲလှူတာနော်သူ့ပစံဒရမမပေါင်းဒါပေမဲ့ဒီရွှေပန်းပွင့်နဲ့ရွှေအိုးတွေလှုပ်တဲ့ကိစ္စမှာဝေယဝိဇ္ဇကုသိုလ်ဝင်ယူခဲ့တဲ့တည်းကဒီရွှေတောင်ကြီးကလည်းသူ့နဲ့ထိုက်တန်လာခဲ့ရတယ်။တနည်းပြောရင်ဒီရွှေတောင်ကြီးနဲ့သူရခဲ့တယ်ပေါ့။ဒါကြောင့်ဝေယဝိဇ္ဇလှုပ်တဲ့ဆိုတာစိတ်ထားတတ်မှဆိုရင်အလှရှင်နဲ့ထပ်တူထမ်းမြ။သို့မဟုတ်အလှရှင်ထက်မကပူပြီးတော့ရရှိပါတယ်။နောက်တချို့ပုဂ္ဂိုလ်တွေဒါဟုတ်ပါယတိမင်းကြီးတို့ဥဒရလူလင်တို့ဆိုဒီတိုင်းပေါ့ပါယတိမင်းကြီးကနေ့စဉ်နန်းတော်မှာတိတ်နေချီပြီးတော့အကုန်ကြခံပြီးဆွံ့ကြွေးတယ်။ဒါပေမဲ့သူကိုယ်တိုင်တစ်ခါမှဆွံ့မကပ်ဘူး။သူများနဲ့ပဲဝေယဝိဇ္ဇတမားတယောက်နဲ့ဥဒရဆိုတဲ့ဒကာလေးနဲ့လွှဲထားတယ်။အဲ့ဒါတည်သွားတော့ဟိုမှာပါယတိမင်းကြီးကစတုမာရီနတ်ကြီးမှာပဲဖြစ်တယ်။ဟိုကတာဝရင်နဲ့နတ်ကြီးမှာဖြစ်တယ်။ဝေယဝိဇ္ဇတမားပတ်ဆံတရားမှမကုန်မဲနဲ့ဟိုတနေ့တနေ့သိမ့်ချီပြီးကုန်တဲ့လူထက်တောင်အရှင်းမြင့်တဲ့နတ်ကြီးမှာသွားဖြစ်တယ်နော်။ဒါကြောင့်ဝေယဝိဇ္ဇကုသိုလ်ကိုပေါ်ပေါ်တန်တန်မတွက်လိုက်ပါနဲ့အမတန်အကျိုးကြီးပါတယ်အဲ့တော့မွေးမွေးချင်းရည်တဲ့ညှောခံရတာတော့ခုနဝစီကံနဲ့ရှင်မလောက်တဲ့ဖခင်ရည်တဲ့တန်ညှောပြလိုက်လို့ပြောလိုက်တဲ့ဝစီကံကြောင့်မှပဲနော်ခုနဘဝတိုင်တိုင်ရည်ညှောခံရတယ်တဲ့မွေးပြီးပြီးချင်းတခြားဘဝတွေမှာလည်းရည်နဲ့ပတ်သက်လို့ဒုက္ခတွေတွေ့ရတာပေါ့အဲ့တော့ဒီမှာလည်းကောက်ချက်ချကြည့်ဦးနော်ကိုလို့ချင်လို့ပြီးတော့တောင်းမှလိုက်တောင်းမှနိုင်ကြည်သလားမကြည်ဘူးနော်အခုဇတိလတထေလောင်းကတော့ကြီးကြီးကျယ်ကျယ်ထွတ်ထွတ်မြတ်မြတ်ပူဇော်ပြီးတော့မှတောင်းပန်တဲ့အတွက်ကြောင့်အပြစ်ကတက်တော့တက်တာသွားတယ်လုံးဝတော့မပြောက်ဘူးနော်ခုနဘဝတည်းနဲ့ရည်မျောခံရတော့ရည်နဲ့ပတ်သက်တဲ့ရည်ပီးကြီးကျုံတွေ့ရတာတို့တော့တန်ဆရာမှကျုံရတယ်ဒါပေမဲ့တိတ်ပြီးတော့ဘဝကြာကြာမဖြစ်ခဲ့ဘူးတကယ်လို့သာရွှေပန်းအုံးသုံးအုံးမလှူဒန်းပြီးတော့ပူဇော်တာမျိုးမလုပ်ခဲ့ဘူးဆိုရင်တော့ဘဝပေါင်းရာကနန်းထောင်ကနန်းတောင်ကနန်းသိကနန်းချီပြီးတော့ကိုရည်ပီးဒုက္ခကြီးကျုံရမှာဒါကြောင့်ကောက်ချက်ချမှာတောင်းပန်နဲ့တောင်းပန်နဲ့ဆိုတော့အရှင်ဘုရားတို့အဖေရတရားတန်ခါပေါ့လေဖုန်ကြီးပဲထားပါတော့အရှင်ဘုရားပေါ်တပြီးတော့ပြမတာရှိခွန့်လက်ပါဆိုလက်ကလေးချီပြီးတောင်းပန်ရုံနဲ့ရရလားကဲမရဘူးဆိုတော့လည်းကောက်ချက်ချခဲ့အောင်နော်ဖုန်ကြီးမှမဟုတ်ဘူးပေါ့မိဘတို့ဦးကြီးဦးလေးတော်ကြီးတော်လေးစားတဲ့လေးစားတဲ့လေးစားထိုက်တဲ့ပုဂ္ဂိုလ်တွေကိုကာယကံဝစီကံမနောကံနဲ့ပြမပြီးပြီဆိုရင်အရှင်ဘုရားအဖေတို့အမေတို့ဆရာကျွန်တော်ဒီလိုပြောမှဆိုမှရှိတာဒီကာယကံနဲ့ပြမမိတာဒီရှိရင်ခွန်းလို့ပါလို့လက်ဥလေးချီပြီးတော့ဥဒုံရိတ်ထတောင်းမှယုံနဲ့မကြည်ဘူးဆိုတော့လဲကောက်ချက်ချရမယ်။ထိုက်ထိုက်တန်တန်လှူဒန်းပူဇော်ပြီးမှတောင်းမှမှသာအပြစ်ကြည်တယ်။ကြည်တယ်ဆိုတော့လုံးဝကြီးပြောက်သွားတာတော့မဟုတ်ဘူးနော်။ဒါကြောင့်ဇတိလတိအလောင်းဟာကုသကောင်းမှုပြုပုံပြုနည်းတောင်းမှမုံတောင်းမှနည်းကိုစနေတဲ့ကြညွှန်ကြားပြသနိုင်တဲ့ဆရာကောင်းသမားကောင်းယဟန်တော်နဲ့တွေ့သွားလို့သာအပြစ်တွေအများကြီးတက်တာသွားခဲ့တယ်။
ဒါကြောင့်တောင်းမုံတောင်းမနီလေဒီနာမှာဘုဟုတ္တဖြစ်နေမှတ်သားခဲ့ရမယ်။ကဲဒါလို့ဆိုရင်ရွှေကောင်းမှုနဲ့ပတ်သက်တဲ့ရွှေတောင်းစုတရားကတော့ပြည့်စုံပြီပေါ့နော်။ဒါကြောင့်ရွှေကောင်းမှုပြုကြတဲ့တရားဓမ္မများကရွှေတောင်းစုပဲတောင်းကြပါ။ရွှေတောင်းစုဆိုတာရှင်နိဗ္ဗာန်ကိုတောင်းရမှာပေါ့နော်။နိဗ္ဗာန်ကတော့တုတဲ့ထွတ်မြတ်တာမရှိတော့ဘူး။ဒါကြောင့်မလို့ဤကဲ့သို့ရွှေသင်္ကန်းလှူရတဲ့ကုသိုလ်ကောင်းမှုတွေရွှေဒဂုံစီကြီးတို့ဘာလို့မှလည်းရွှေပြသင်္ကန်းတို့ဘာလို့လှူပူးကြမှာပါပဲ။အဲ့တော့ဒီနေ့ဒီချိန်ဒီလှူခဲ့ဘူးဒီမှာရွှေကောင်းမှုအားလုံးဟာနေရွှေနိဗ္ဗာန်ကိုရဖို့တပည့်ဖြစ်ပါစေလို့တောင်းဆုပြုလိုက်မယ်ဆိုရင်အဲ့ဒီတောင်းဆုဟာရွှေတောင်းဆုဖြစ်သွားတာပါပဲအလှူရှင်ကလည်းရွှေအလှူရှင်တွေဖြစ်သွားတာပေါ့နော်အဲ့တော့တတိယလို့ပြောလိုက်ရင်ရွှေလူမသာရွှေအကျိုးရတာတော့မဟုတ်ပါဘူးဦးဇင်းတို့ဖခင်လက်ထက်ကမထဂုံတလီဆိုတဲ့သူတို့သားလေးပြောက်ရှိတယ်မွေးကလေးကတပြားတစ်ချက်မှမလှူဘူးသူ့ဖခင်နှမျောလုံးလို့အဲ့ဒါအဖေနှမျောလို့ပဲသူလည်းသိရတာပါပဲနော်သူယောဂတခုဖြစ်တော့ဖေရဆေးကုလို့ရှင်ဆေးဘွားကဂုံကြမှာဆိုလို့ဆိုပြီးတော့ကိုသားကိုဆေးမကုဘယ်လောက်နှမျောလုံးဆိုတာအဲ့ဒါ तू ကနှမျောလုံးလို့ဘာသူမှလည်းဘာမှမလုပ်ဘူးဖေရလည်းအဲ့ဒါသားလေးကယောဂဖြစ်တော့အိမ်မော်တောင်းမထားဘူးအိမ်မော်ထားရင်ဧည့်သည်လည်းအိမ်ထဲကပစ္စည်းယူသွားမှာဆိုလို့တဲ့အဲ့ဒါကလေးကသေးတာမသေးသေးပဲအိမ်ရှိကလေးမထုတ်ထားတယ်တခါတည်းနော်မသေးခင်ကအလောင်းဖြစ်နေတာဒါမဲ့ဒီလိုအိမ် तू နှမျောတာအဖေနှမျောတာကသားတော့ကံကောင်းသွားတယ်ဘယ်လိုကံကောင်းမှလဲဆိုတော့အိမ်ထဲမှာမထားဘဲနဲ့အိမ်အမြင်ထုတ်တာတော့မြတ်စွာဘုရားကလည်းဒီသရိုသားတော်ကကုသိုလ်ကောင်းမှုဖြစ်အောင်ပြုလုပ်ပြီးမှပဲဆိုပြီးတော့အိမ်ရှိရက်ပြီးတော့ရောင်ကြီးတော်တွေလွှတ်လိုက်တော့ပက်လက်လံပြီးအိမ်ထဲထဲမထကုံလေးကလေးလေးကအိမ်ခြံဝင်းဝါပဲကိုခေါင်းလေးဆောင်းပြီးတော့ကြီးလိုက်ကြီးလိုက်တော့မြတ်စွာဘုရားရှင်ရွှေဆင်းလို့ဝါဝင်းနေတဲ့အတက်တရီတော်ကိုလည်းဖူးရရောကြည်ညိုတဲ့စိတ်ကလေးတွေဖြစ်သွားတယ်ဘာမှတော့မလှူလိုက်ရဘူးနော်ဘုရားရဲ့ဂုဏ်တော်လည်းဘာမှထူးမသိပါဘူးဒါပေမဲ့မြတ်စွာဘုရားရဲ့ရွှေအစင်းလိုဝါဝင်းနေတဲ့ကြက်တရီတော်ဒီကြက်တရီတော်ဒီပင်နဲ့တကယ်တော့ဂုံမှာပဲဂုံတော်9ပါးမှာဘဂဝါဂုံတော်မှာဘုံတော်6ပါးဆိုတာပါတယ်အဲ့ထက်ကတိရီဘုံတော်ဆိုတာရွှေအစင်းလိုဝါဝင်းတာတို့ပြည်ပြည်ဖြူဖြူနဲ့ကြက်တရီရှိတာတို့တင့်တယ်တာတို့အဲ့ဒါတွေကိုပြောတာပါပဲเนาะအဲ့ကြောင့်ရုပ်စင်းကိုပုံတော်ကိုအာရုံပြုတာလေဒါဂုံတော်တစ်မျိုးပါပဲအဲကြောင့်ရန်ကုန်ကတက္ကရာမတွေဆိုလို့ရှိရင်လေရွှေတကုံစီတော်ကြီးကိုဟိုဘက်ကသွားသွားဒီဘက်ကသွားသွားမကြမကြတွေ့တွေ့နေရတာပဲကားပေါ်အနီးကျူလို့ရှိရင်လဲလေချီပြီးတော့တခြားဂုံတော်တွေနဲ့ဘာမှမပွားတောင်ရွှေဆင်းကဲ့သို့ဝါဝင်းတော်မူသောမြတ်စွာဘုရားဒီလောက်ကလေးပွားလိုက်ရင်ကိုကုသိုလ်မကြည့်ဘူးလားကြီးတယ်နော်ရွှေဆင်းမြတ်စွာဇီရီတော်အချွန်တက်ကိုအာယုံမပြုနဲ့တတ်တော်ထင်ရှားမြတ်စွာဘုရားရဲ့ရွှေဆင်းလိုဝါဝင်းနေတဲ့ကြက်တီတော်ကိုအာယုံပြုပြီးတော့ရွှေဆင်းကဲ့သို့ဝါဝင်းတော်မူသောမြတ်စွာဘုရားလို့ဒီလိုလေးအာရုံပြုပြီးတစ်ချက်လေးပွားလိုက်မယ်ဆိုရင်ကိုပဲဒီကုသိုလ်လေးကအမတန်ကြီးကျယ်ပါတယ်အဲ့ဒီလိုမထကုံလေးကပေကံဒီလေးမှာရွှေဆင်းဝါဝင်းတဲ့မြတ်စွာဘုရားရဲ့စေတရီတော်ကိုအာရုံပြုပြီးသေးသွားတော့အဲ့ဒါတာဝရိန်သာမှာရွှေသိမ့်မှန်ကြီးနဲ့နှစ်သက်သွားဖြစ်တယ်ရွှေမလှဘူးတော့သူဒါပေမဲ့ဘာလို့တော့အာရုံပြုလိုက်လဲရွှေဆင်းကိုတော့အာရုံပြုတယ်တကယ်ကြောင့်ဒီနေ့တော့ရွှေကြီးကြီးပဲနော်ရက်ထဲမှာလည်းပြောကြရမှာရွှေပဲဆိုပြီးတော့ဟာလားကိုစားခြင်းနဲ့စားကောင်းလေးတခုသူများလာကြည့်ရစနာရွှေပဲဆိုပြီးတော့လက်မလေးထောင်ပြီးတော့ဟုတ်တယ်မလားအဲ့ဒါရွှေနိဗ္ဗာန်လိုချင်တဲ့ဆင်တော့တခါတခါမှလည်းရွှေပဲဖြစ်အောင်ကြိုးစားရမှာနော်ထမင်းစားတဲ့အခါတရားဝီဒီရွှေနိဗ္ဗာန်ကိုလိုချင်မှလည်းလို့ဆူတောင်းနေတော့မရသေးဘူးဝိပဿနာအားထုတ်မှလည်းရနိုင်တာနော်အဲ့ဒါရွှေနိဗ္ဗာန်ကိုရဖို့တောင်းဆုပြုတာကတော့ဒါအထောက်ပံ့ဖြစ်နေတော့ကျေးဇူးပြုပါတယ်တကယ်ရွှေနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတာကတော့ရွှေသတိပဋ္ဌာန်ကိုပွားများမှရမယ်နော်ရွှေသတိပဋ္ဌာန်ကိုလည်းပဲယူယူမပါဘဲနဲ့ရွှေဆင်းရအောင်ပွားမှဖြစ်မယ်ဒါကတော့ဒီနေ့ကတော့ရွှေတရားဟောတာမလို့ရွှေစကားပြောရတာပေါ့လောကီနယ်မှာလူတွေပြောနေတဲ့စကားနဲ့ပြောရင်တော့ဝိပဿနာအလုပ်သတိပဋ္ဌာန်လို့ကိုယူယူအာမထုတ်ဖဲနဲ့ရှင်းအာထုတ်မှရမယ်နော်တခါတခါမှတော့လက်ဖက်ရည်ဆိုင်ထိုင်နေသူလည်းရှိမယ်မထိုင်နေသူလည်းရှိမယ်ထိုင်နေလို့ပဲသဘောထားလိုက်လက်ဖက်ဆိုင်ရလို့လက်ဖက်ရည်မှလို့ရှိရင်ယူယူမှမလားရှင်းမှမလားကိုယ်ကလည်းတက်နိုင်နေဆိုတော့ရှယ်ပဲမှာမှာပေါ့ဘာလို့ရိုးရိုးမှာမလဲနော်ရိုးရိုးနဲ့ရှယ်နဲ့ကွာလားဇွန်ပါတာနဲ့မပါတာပဲကွာတာလားနှုတ်စီတွေတော့နည်းနည်းပို့မယ်ထင်ပါတယ်နော်အဲ့ဒါလက်ဖက်ကြီးရိုးရိုးတောက်တာနဲ့ရှယ်တောက်တာနဲ့ရှယ်တောက်တာကပူကောင်းတာပေါ့တတိပဌံကလည်းပဲတနေ့နာယီပဲတနာယီအချိန်လေးတတ်မှတ်ပြီးတော့ရိုးရိုးလေးပဲထိုင်မယ်အားထုတ်မယ်ဆိုရင်အဲ့ဒါရိုးရိုးအားထုတ်တယ်လို့ခေါ်တယ်နော်အဲ့ဒီလိုမဟုတ်ဘဲနဲ့ပြီးသန်းအချိန်ပြီးနိုင်လို့နာယီပဲတနာယီထိုင်တဲ့အခါလေးထိုင်မယ်သွားရင်လာရင်စားရင်တောင်းရင်နေရင်ထိုင်ရင်ပြောရင်ဆိုရင်နောက်ဆုံး TV ကြည့်ရင်တခြင်းနားထောင်ရင်ကအစကြိုကြကြိုကြလေးအမှတ်တရပြအောင်အားထုတ်သွားမယ်ဆိုရင်အဲ့ဒါဘာအားထုတ်တယ်ခေါ်လဲရှင်းအားထုတ်တာနော်ဒကမကြီးတော်ဖြူဖြူကြီးတို့မိသားစုကယူယူအားထုတ်မလားရှင်းအားထုတ်မလားရှင်းအားထုတ်မယ်နော်အဲ့ဒါရှင်းအားထုတ်မယ်ဆိုရင်တီးတဲ့
ရှင်ဘေးကြီးအားထည့်ဦးနဲ့မပြီးဘူးအဲ့ဒါဦးဇင်းတို့ဟိုအနိုင်မဲ့ကုသိုလ်ဆိုတဲ့ဆောင်းပါးလေးမှလည်းရေးထားပါတယ်ပါတော့မပါလာသေးဘူးအပမရမှာအပမရနှစ်မျိုးနေစဉ်အပမရနဲ့နေစဉ်အပမရဆိုပြီးနှစ်မျိုးခွဲပြီးထားတယ်နေစဉ်အားထုတ်တယ်နေစဉ်အပမရဆိုတာကတော့နေစဉ်နိုင်ဝတ္တနာကြီးအချိန်တိုင်းသတ်မှတ်ပြီးတော့အားထုတ်တာတတ်မှတ်ထားတဲ့အချိန်မှပဲအားထုတ်တယ်ကြံတဲ့အချိန်ကျတော့အားမထုတ်တော့ဘူးအဲ့ဒါနေစဉ်အားထုတ်တယ်လို့ခေါ်တယ်နော်နေစဉ်အားထုတ်တယ်ဆိုတာကအောက်ကမြင်နေမှာပါဘူးသွားနေစဉ်ရက်နေစဉ်ထိုင်နေစဉ်လျောင်းနေစဉ်စားနေစဉ်တောက်နေစဉ်ငိုနေစဉ်ယိုနေစဉ်အကုန်လုံးပေါ့ဟုတ်လားအဲ့ဒီနေစဉ်တိုင်းနေစဉ်တိုင်းမှာတတိလေးကပ်ပြီးတော့အားထုတ်တာကိုကြတော့နေစဉ်အပမရာအပမရာဆိုထားလိုက်ပေါ်လေဒါအပမရာကြောင့်ရှိတာမဟုတ်လို့နေစဉ်အလုံးနဲ့နေစဉ်အလုံးဆိုပြီးတော့နှစ်မျိုးရှိတာပေါ့နေစဉ်အလုံးကလည်းအမှန်ကတော့နေစဉ်လေးတွေကိုလိုရတာပါပဲနောက်နိုင်ဝတ်ထိုင်တဲ့ချိန်ဝင်လေထွက်လေမှတ်တယ်ဆိုရင်ဝင်နေစဉ်ထွက်နေစဉ်ထိုင်တဲ့မူရမှန်ရင်လည်းထိုင်နေစဉ်တွေးတာမှန်ရင်တွေးနေစဉ်နေစဉ်တော့နေစဉ်ကြီးပါပဲနော်ဒါမှမဟုတ်တိတံသတ်မှတ်တဲ့ချိန်မှာအာထုပ်ပြီးတော့ကျန်တဲ့ချိန်အာမထုပ်ဘူးဆိုရင်ဒါနေစဉ်အာထုပ်တယ်လို့ခေါ်တယ်။ဒါရိုးရိုးအာထုပ်တာပဲ။နေစဉ်အာထုပ်မှနော်ဘာပဲဖြစ်ဖြစ်ပေါ့စိတ်ညစ်နေစဉ်မှလည်းစိတ်ညစ်လို့ဆိုပြီးအာမထုပ်ပဲမနေရဘူး။စိတ်ညစ်တဲ့သဘောလေးအာရုံဆူဆိုက်ပြီးတော့စိတ်ညစ်တယ်စိတ်ညစ်တယ်ရှုမှတ်စိတ်တူတော့လည်းစိတ်တူတယ်စိတ်တူတယ်စသဖြင့်ရှုမှတ်အဲ့လိုနေစဉ်တိုင်းနေစဉ်တိုင်းမှရှုမှတ်ရင်တော့အဲ့ဒါရှင်းအာထုပ်တယ်လို့ခေါ်ပါတယ်နော်။အဲ့တော့နေစဉ်လို့နေစဉ်လောက်ကြရမှာပါပဲ။အဲ့တော့ထမင်းစားရင်လည်းထမင်းလုံတိုင်းထမင်းလုံတိုင်းမှာထမင်းလုံယူရာတွေမျိုးရာတွေမမှတ်တော့မှဝါရာလေးတော့မှတ်တင်တာပေါ့နော်မှတ်လိုက်လို့အရသာတွေကြောက်သွားမှလည်းသိပ်မပူပါနဲ့အရသာလေးပြီးချင်းပထမတစ်လုံးနှလုံးတော့မမှတ်သိနိုင်အောင်ပေါ့ဒါ3လ5လောက်ပြီးမှစမှတ်ပေါ့နော်မှတ်တဲ့အခါလည်းပဲစတက်ကြီးမမှတ်ချင်အောင်ကြိုးစားကြည့်ရလေးမှတ်ပေါ့အဲထမင်းကလည်းကိုယ်နေတိုင်းစားနေတာပဲဒီလောက်ကြီးအရသာခံရလောက်အောင်ကြီးလွမ်းလောက်ဆရာတော့သိပ်မရှိတော့ပါဘူးနော်အဲ့တော့ထမင်းစားရင်းနဲ့အမှတ်တတိကြီးနဲ့မှတ်သားမယ်ဆိုရင်ကိုစားနေတဲ့ထမင်းပကံကလည်းရွှေပကံဖြစ်သွားတာပေါ့ဒီနေ့ရွှေတရားဆိုတော့ရွှေတင်မုံမုံပြောမှဖြစ်မှာလीเนาะအဲ့တော့ထမင်းပကံလေးနဲ့ထမင်းစားရင်လည်းအမှတ်တတိလေးစားရဆိုရင်ရွှေပကံနဲ့ရွှေထမင်းလေးစားနေတာပေါ့ဟင်းရင်လေးတောက်လိုက်တဲ့အခါကျတော့လည်းအမှတ်တတိလေးနဲ့တောက်မယ်ဆိုရင်ရွှေဟင်းညူလေးတောက်နေတာဇွန်ကလေးကလည်းရွှေဇွန်လေးဖြစ်မသွားဘူးလားဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ရွှေနိဗ္ဗာန်ကိုရရှိနိုင်တဲ့ရွှေဝိပဿနာဉာဏ်လေးကိုဖြစ်စေနိုင်တဲ့အတွက်ကြောင့်ဒီရွှေဉာဏ်တော်ကြီးဖြစ်စေနိုင်တဲ့အတွက်ကြောင့်ဒီအရနဲ့ဆက်ဆက်နေတဲ့အရာမှန်တယ်များလဲရွှေထိုက်သွားတာပေါ့ဟုတ်တယ်မလားအဲ့တော့နေရှင်စားတော့လဲမှတ်စွန့်တော့လဲမှတ်ပေါ့အဲ့လားအိမ်သားရေရေခံထဲမှာထိုင်ပြီးတော့ကြွေကုံလေးဘက်မှာစောင်းကြောက်ထိုင်ပြီးတော့စွန့်နေဆိုလို့ရှိရင်လဲအမှတ်တတိလေးနဲ့စွန့်နေတယ်ဆိုရင်အဲ့ဒီကြွေကုံလေးကဘာကုံလေးဖြစ်သွားလဲရှင်ကြွေကုံလေးဖြစ်သွားတယ်နော်ကဲကမုတ်ကလေးနဲ့ထိုင်နေကြတော့လဲအဲ့ဒီကကမုတ်ကလေးကဘာဖြစ်သွားကြလဲနော်ရှင်ကမုတ်ကလေးဖြစ်သွားတာပေါ့ဒါကြောင့်လည်းနဲ့တိတိနဲ့ရွှေဖြစ်စေဆိုတာလို့ပဲမိမိရဲ့စိတ်နဲ့မိမိရဲ့တတိနဲ့ထိတွေ့တဲ့အရာမှန်သမျှရွှေဖြစ်အောင်ကြိုးစားကြရမယ်။ဒါကြောင့်နေ့စဉ်သီးသန့်အချိန်ပေးအာထုတ်တံညတွေမကပဲနဲ့တောင်းရင်လာရင်လိုရင်ကန်ရင်နဲ့လည်းအာထုတ်ကြမယ်ဆိုရင်ကိုစားတဲ့ကံပကံဒီရှိပကံဖြစ်ကိုစွန့်လိုက်တဲ့မဆင်တော့မှရှင်မဆင်လေးဖြစ်သွားတာပေါ့နော်။ရှင်မဆင်ဆိုလို့ကောက်ကန်ပြီးသိမ့်ထားဖို့ပြောတာမဟုတ်ပါဘူးဟုတ်လား။ဒီမဆင်ဆွင်းတဲ့အမှတ်တတိလေးဝိပဿနာဉာဏ်လေးထည့်ပြီးစွန့်လိုက်တဲ့ညဒီမဆင်လေးကိုလည်းရှင်မဆင်လို့ပဲခေါ်နိုင်တာပါပဲ။အဲ့တော့ရွှေကောင်းမှုအတွက်ရွှေတောင်းဆုပြုကြပါရွှေတောင်းဆုပြုပြီးတော့ရွှေတတိပဌံကိုလည်းအားထုတ်ကြပါဒါမှရွှေဝိပဿနာဉာဏ်နဲ့ရပြီးတော့ရွှေမက်တီရွှေဖိုးကြီးမြန်မြန်ဆက်ရောက်ပြီးတော့ရွှေနိဗ္ဗာန်ကိုအမြန်ဆုံးမျက်မှောက်ပြုနိုင်ကြပါလိမ့်မယ်ဒါကြောင့်ရွှေကောင်းမှုကိုရွှေတောင်းဆုနဲ့ပြုကြတဲ့ဒီကနေ့ရွှေလူရှင်များအားလုံးရွှေတတိပဌံတရားကိုအချိန်တိုင်းအချိန်တိုင်းပွားများအားထုတ်ကြတဲ့အတွက်ကြောင့်ရွှေဝိပဿနာဉာဏ်နဲ့မြန်မြန်ကြီးတူတဲပြီးတော့ရွှေမက်တီရွှေဖူတွေဆက်ရလို့ရွှေနိဗ္ဗာန်ကိုအမြန်ဆုံးမျက်မှောက်ပြုနိုင်ကြပါစေလို့ရွှေစုတောင်းလေးတောင်းပင်းနေတယ်ပဲရွှေတရားကိုရွှေနိဂုံးချုပ်လိုက်ပါတယ်အားလုံးနဲ့လက်ဥချီထားကြပါအရေးအကြီးဆုံးရွှေစကားလေးနဲ့နိဂုံးချုပ်ပါမယ်အပမဒိနာတံပါတိထာအပမဒိနာမမေ့မလဲရောမပေါ့မဆပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါတိထသီလသမာဓိပညာဥစွာသောတိခါသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအဲ့ဒါဒီနေ့တရားနာပိဋကတွေထဲမှာအာလုံးဒီပါပဲပေါ့လေဒကမိုင်းတို့ပြည့်ပြည့်တို့မိသားစုသာမကဒီကယုရှင်ဝင်တဲ့ဒကမိုင်းတို့ခင်စုတို့မိသားစုတွေတခြားရလာကြတဲ့ဒကာရမတွေအားလုံးမိမိတို့ဘဝခီးတခြားမှာလူတိုင်းနေပြီးတဲ့ရွှေလူတွေအာယုံပြုပြီးတော့အဲ့ဒီကုသိုလ်တွေပါတခါတည်းရောပြီးရဲချကြရမယ်
တရားမရှိသင်္ကန်းကဖူတာကအစပေါ့အိမ်မှာရှိတဲ့ဗုဒ္ဓယောဂတော်တွေကိုရွှေသင်္ကန်းရွှေဆန်းကြီးနဲ့ရွှေသင်္ကန်းကတဲ့ကုသိုလ်လေးကအစပေါ့အဲ့ဒီလိုရွှေလူတွေကိုယူကိုလှူခဲ့တဲ့ရွှေလူတွေရဲ့အာယုံပြုပြီးတော့ရေစကြအမြဝေကြရအောင်ဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုမေဖြာတပိတော်ဤဣဒံပုံညာဖျားမှုရှိသောတန်ဃာတော်အရှင်မြတ်တို့အားသင်္ကန်းအစရှိသောလူပွဲဝတ္ထုအစစ်စုတို့ဖြင့်ထူထမ်းရသောဒါနကုသိုလ်ဖျားမှုရှိသောတန်ဃာတော်အရှင်မြတ်တို့အားဆွမ်းအစရှိသောလူပွဲဝတ္ထုအစစ်စုတို့ဖြင့်လူတိုင်းရသောဒါနကုသိုလ်မြတ်စွာဘုရားရှင်၏တရားတော်ကိုပူဇော်သောအခြင်းခြေပါရမီဓမ္မစာပေပြန့်ပွားရေးအတွက်တသိန်းသောနဝကံမဝိတုမီများမှဖြစ်ပေါ်လက်တန့်သောအစရာပစ္စည်းတွေပါတို့ကိုကပိယထံ၌အနှံ၍လူတိုင်းရသောဓမ္မဒါနကုသိုလ်အထူးအဖြင့်ညာစိမ့်ကြောင့်အတူလာညာသိမ့်